ไอ้สิบปวยนี่ก็ส่งตับบ่นีแลน่ะตะคู่เว้ยสิครับดิอะล่ะสิกโกสิเนี่ยสั่นจินน่ะไอ้น้ามาสิบ่แม่เมียตรงแม่ตรงแม่ปิ่งโอ้ตรงแม่ลาจีป่ะนี่สิสักกว่าลามาเปียงนะมิงลาบ้าโวยมิงลาบ้าใส่อาตัศยาตะเรนนี่บ่เนาะอาตัศยานี่หมายอ๋อเพียงมีเนี่ยตําหางานแหน่นี่ตวินอ่ะข้อบုတ်สแกนอ๋อตั้งเนี่ยวิดีโอไฟล์นี่ตุ่ยมาบ่เนาะไอ้นี่บ่ฮู้เอามาส่วนตัวคุณน่ะเราโบยี้3อู้เนี่ย13บัน18รอบบ่เนาะแล้วนาทุกคู่อ่ะอลอง14รอบยะเลยบอกเลยบ่แล้วทุกคู่ละแน่งเหรีละแน่งเหรีก็เลยอายีเว้ยไอ้แท้มาอบิจีริยะซะป่ะอบิจีห่ม3เล็ดตัวบ่เนาะโอเคอายีเว้ยเคยอันนี้แหละหมายไอ้นี่มาโหตะชู่ๆกวนนี่บาเลยปูพี่รออ่ากวนปูไล่ได้มะล่ะอืมด้วยไล่ได้ตะชู่ก็เลยสับแผ่ๆเนี่ยตะชู่ๆก็เลยถอดจูๆเนี่ยวะนี่ไอ้วิดีโอไฟล์นี่จี้พี่รอปูนี่บ่รู้เพียงเลยวะเนาะดีโลว่าเสียอย่าโหอะคือด่าดีก้งโซเลยด่าตะแกงด้วยข้อปุ๊กเนาะข้อปุ๊กกูไอ้ตัดยาปุ๊กด้วยกูเจ้าพวกก็อภัยเลยด่าอ้ายจู้ซ่าแกมาอ๋อแล้วกาลตะคู่รอบที่ปอเนาะจู้ซ่ายามาเว้ยအဲ့တော့အဲ့ကောင်နေရလေဒီစစ်တပ်ကကောင်နေရလေဒီကုန်းကိုမကြဖို့အတွက်ကိုသူတို့ကတေချာပေါက်သူတို့ခုခံဖို့အတွက်အများကြီးလုံးဝပါပဲဟုတ်ဒီကြားထဲမှာသူတို့ဆိုရင်အခုနောက်ပိုင်းဆိုရင်အုပ်ချုပ်ထောက်ပံ့မှုတွေကောင်းကောင်းမလုပ်ဝေးနိုင်ဘူးဟုတ်တယ်သူတို့အဖေကဟုတ်ဟိုရေဆိုလည်းမပေးနိုင်အစားတောက်ဆိုလည်းမပို့နိုင်ဟိုတတဆန်ပြုတ်လောက်နေတယ်တိုင်ပတ်နေပေါ့နော်အဲ့လိုမျိုးပုံစံမျိုးတွေဖြစ်နေကြတဲ့သူတို့တွေအများကြီးအခက်အခဲအများကြီးနဲ့သူတို့တောင်းခံရမှာဟုတ်ကဲ့တောင်းခံမှာပြီးရင်ကျွန်တော်ကတိုက်ပွဲဖြစ်လာနှစ်ဖက်ပြစ်ခတ်ကြအဲ့တော့ကျွန်တော်ထိခိုက်ရှိကြကြည့်ကြခုနပြောသလိုပေါ့ဒါ14လောင်းเนาะ14လောင်းပေါ့14လောင်း14လောင်း14လောင်းဒါသူတို့ဘက်ကလည်းအဲ့လိုမျိုးဒါတေဆုံးနေရှိသလိုကျွန်တော်ဘက်ကလည်းထိကြိုက်တဲ့ခြေပေါ်ရရှိတာဟုတ်တယ်ပြီးရင်သူတို့ပြစ်လိုက်လို့ဒါဒေသခံရွာသားတွေဒုက္ခရောက်တာတွေလည်းရှိမှာပဲအဲ့ကြတော့အချိန်တန်တော့နောက်ဆုံးကြတော့ဘာဖြစ်တော့ဟိုသူတို့ပြောလို့ပေါ့နော် PDF က PDF ပဲသူတို့ကလည်းရွှေပါရွှေပါပဲပြောနောက်ဆုံးတော့ဒါတော်လိုင်းတက်ပွဲတော်လိုင်းတက်ပွဲပဲဘာပြောဆိုထုံးစံတိုင်းသူတို့စကန်းကိုတိန်းတယ်ဒီကောင်တွေကိုစစ်တုံးပန်းဖြစ်ဖမ်းဆီးရမိတယ်ကျန်တဲ့ကောင်လေးထုံးစံတိုင်းမူမပြတ်ရှင်းမူမပြတ်ထွက်ပြေးကြတယ်အင်းအတရာကျော်ရှိရဟုတ်တော့မလားအိုက်စကန်အဲ့ဒီတော့မှခုနထော်ချိုးထော်ချိုးနဲ့တရားပွဲအဲ့လိုမျိုးဆက်ဖြစ်ဖြစ်နေပေါ့နော်ဆော့ဆော့တဲ့ရမှာကိုကလက်နှက်ချခဲ့ရတယ်အိုက်စကန်ပြောလိုက်တယ်ဟုတ်တယ်ကျွန်တော်ပြောစင်အဲ့ဒါသူကဘာလဲဆိုတော့မဟုတ်လေမင်းတို့ကောင်လေးလက်နှက်ချပြီးတော့မင်းတို့စကန်ကြီးဆုံးရှုံးရတာပဲမင်းတို့ဒါအခုလိုမျိုးတနာခံရတာပဲပေါ့နော်တကယ်သာမင်းတို့တွေဆော့ဆော့စီစီအသိဉာဏ်ရှိခဲ့မယ်ဆိုရင်မင်းတို့ဒီလိုဖြစ်ကြမလို့ဟုတ်တယ်ပြန်ပါပြင်ဆိုင်တွေ့ရမလားဒါတွဲသွားတဲ့နှစ်ကောင်လေအဲ့ထက်တကောင်ကရည်ပြသွားသေးရဲ့ဟုတ်ဆရာအဖွဲ့ရည်ပြသွားသေးအဲ့ကနေကကျွန်တော်ဆိုနည်းနည်းပေါ့နော်ဟိုမခံကြီးမခံတာဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဘက်ကအဖွဲ့တွေကိုရည်ပြရဲလောက်အောင်ထိအဲကျွန်တော်ဘက်ကအဖွဲ့တွေကစာနာပေးထားဟုတ်တယ်နို့ခွင့်လို့ကျွန်တော်အဲ့နားမှာဆိုဘာမဲမင်းတုံးမဲပိတ်အိုးအိုးတုံးမဲလာကြီးပြနေသေးတယ်ဆိုပြီးတော့စောက်ကလာမပြောင်းနေသေးဘူးအဲ့လိုပါဟိုအဓိကတော့အဲသူတို့လည်းနောက်ဆုံးတော့ငါတို့လွတ်မြောက်သွားပြီဆိုတော့အတွေ့လည်းဖြစ်ရင်ဖြစ်မှာပေါ့နော်ဒါကြောင့်မလို့လဲသူတို့ရီမောတဲ့အခုမှပဲငါတို့ရီနိုင်တော့တယ်ဆိုတော့ပုံစံမျိုးလည်းဖြစ်ရင်ဖြစ်မှာပေါ့အဲ့ဒါပါလဲဆိုတော့တကယ်ပြောရင်ဒါတုံးမဲဟုတ်တယ်ကျွန်တော်ဘက်ကအရန်ခွင့်လို့နားလည်းပေးထားတာဟုတ်တယ်သိရမလားဒီဘက်ကတနာလို့ဒီကောင်နေအတက်မသေးတာဟုတ်တုံမန်းလေသူပြန်ခံပြစ်တဲ့ကောင်နေလေဟုတ်တယ်နောက်ဆုံးမနိုင်တော့မှဒီကောင်နေဒါလက်နှချားရတဲ့ကောင်နေလေဟုတ်တယ်လမ်းမြှောက်တဲ့ကောင်နေမဟုတ်ဘူးလေကျွန်တော်ဟုတ်တယ်အဲ့အဲ့14ယောက်ထေသွားတယ်ဆိုရင်ဒါဘိုးကြီးကသူ့ရဲ့14ယောက်ရဲ့မိသားစုပေါ့နော်အဲ့ဟိုအိမ်တော်ဦးစီးကိုမိခိုးနေရတဲ့မိသားစုဆိုဟုတ်တယ်ဘဝပြတ်တယ်လို့ပါပဲပေါ့နော်ဟုတ်တယ်ဟုတ်တယ်ဟိုသူတို့အချိန်မီအတိတ်တရားမရခြင်းရဲ့အကျိုးဆက်တွေဟုတ်တယ်အကျိုးဆက်တွေအဲဆိုတော့ဒီ14ယောက်ဆိုရင်သူ့နောက်မှာမိသားစုတွေရှိတယ်ဟုတ်တယ်အဲ့မိသားစုတွေကိုသူ့မထွေးခုနကလည်းမရောလာဟုတ်တယ်အဲ့ကောင်ကအဲ့မိသားစုတွေကောင်းကောင်းကြီးကြီးစောက်ချောက်မှာမဟုတ်ဘူးအဲ့ဒါပြောဆိုင်သူတို့ရဲ့ရပိုင်ခွင့်ဘယ်လောက်လဲအဲ့အဲ့ဟာနဲ့ပတ်သက်လို့သူကပေးသိရင်ပေးမယ်ပေးသိတဲ့ကောင်ဆိုရင်ဖြောင်းဖြောင်းမယ်အစင်းစင်ပြသလက်စားလုံးမယ်ပြီးရင်တက်ကနေနှင်းထုတ်လိုက်အဲ့ဒါပြောမောင်စိုးမလည်းဖြစ်ဟိုတက်ကနေပြီးလိုင်းကန်းနေပြီးမောင်းချမောင်းချဟုတ်တယ်မျိုးတွေပေါ့နော်ဟုတ်တယ်ပြီးအရက်ထမ်းမှလည်းဆိုင်စစ်သားမိမလူကလက်ခံမှာဟုတ်တယ်စစ်သားသားသမီးမျက်နှာငယ်ပြီအဲ့ဒါပြောအဲ့ဒါကြောင့်ကိုတယောက်အသုံးမချလိုက်တာနဲ့ကိုလည်းအသက်တည်ဆုံးနေကိုမိသားစုလည်းဒုက္ခရောက်တယ်ဟုတ်ဟုတ်အဲ့ကြောင့်အဲ့လိုဖြစ်ခံမဲ့စားစောစောစီးလက်နှချမှာဟုတ်တယ်စောစောစီးဆက်သွင်းမှာစောစီးထဲမှာပူပေါင်းမယ်ဆိုရင်ဒါမျက်နှာပန်းလည်းလာသေးရပါတော့ဟုတ်တယ် CDN လိုမျိုးပေါ့နော်ဟုတ်တယ်ဒါကူပြောင်းတယ်ဟုတ်တယ်မလားဟုတ်ဟုတ်အခုမိသားစုလိုက်တွေဘဝတွေပြတ်ပြီးတော့ပြောရရင်ဒီလိုပေါ့ဆရာဟိုတုံးကူပေါ့နော်ဘာမှတိုက်ပွဲမဖြစ်ခင်ပါပေါ့နော်ဘာမှတိုက်ပွဲမဖြစ်သေးဘူးဒါကိုယ့်ရဲ့အတိစိတ်တည်းနဲ့ကြိုတင်ပြီးတော့ချိတ်ဆက်ပြီးတော့ပူပေါင်းလာရဆိုရင်အဲ့ကောင်အခွင့်ရေးအများဆုံးပဲပေါ့နော်သူတို့အခွင့်ရေးပေးမယ်ဟိုခုနလိုစုငွေတွေဘာတွေရဆက်ချင်းမြင့်နေရရှိတယ်အဲ့လိုမျိုးရမယ်အ
အဲနောက်ဆုံးဒါတိုက်ပွဲဖြစ်ပြီဆိုတဲ့အချိန်မှာလမ်းမြူထောင်းသည်ရှိအောင်ဒါအဲ့ခါကျရင်သူအထိကိုက်နေမယ်ဟုတ်တယ်အထိကိုက်နေမယ်အဲဆိုတော့မင်းတို့လမ်းမြူစောစစ်စစ်လိုက်သိနေထောင်းလို့အဟုတ်ခွင့်လွတ်တယ်နားလေတယ်တုံမန်းတော်မှာဟိုဟာဖြစ်ပေးနေသေးတယ်ဟုတ်တယ်မလားအဲကြအဲ့လိုမျိုးအဖွဲမျိုးဆိုရင်လည်းဒါလက်ခံပေးသေးတယ်ဒါပေမဲ့ရပိုင်ခွင့်ကျင်တော့မတူတော့ဘူးလေဟုတ်တယ်မလားခုနကတော့သူ့တီးစိတ်တဲ့နဲ့လာပြီးချိန်ဆက်တာဒါပေမဲ့ तू ကတော့တိုက်ပွဲဟိုဟာဖြစ်တဲ့အချိန်ကြီးစောင့်ပြီးတော့မှလမ်းမြူထောင်းလာအဲ့တဲ့ဆိုတဲ့ကောင်အခုလိုကောင်မျိုးတုံမန်းတုံးမဖြစ်သွားပြီဆိုနေရတော့ဆရာကြီးအခွင့်ရရမပေးဘူးဟုတ်တယ်ဒါပေမဲ့သူ့ကိုထားသင်းတဲ့ပုံစံတိုင်းပဲထားပါဟုတ်ဟိုဆိုတော့အဆောင်ချက်ပြင်မလားပြင်မှုကျွလွန်ထားတာဟုတ်တယ်လေဟုတ်ပြင်သူကဟိုကိုယ့်ရဲ့ရနိုင်တဲ့အခွင့်ရဆိုတော့ဖုံးသုံးခွင့်မပေးဘူးဗျာဟုတ်ကဲ့ပြင်မလားဆက်သွယ်လုပ်ခွင့်မပေးဘူးအဲ့လိုမျိုးပုံစံမျိုးနဲ့သူတို့ကဒါထိန်းချုပ်ထားမှာပေါ့နော်သူတို့မျက်စိအောင်မှာထိန်းချုပ်ထားမှာအဲ့ကြောင့်မလွတ်လပ်ဘူးလေအဲ့ဘွားအဲ့ကြောင့်ပရမတ်ဆုံးရွေးချယ်မှုကပို့ပြီးတော့အကောင်းဆုံးလေပြန်မှာဒါအစောစီးစီးငါတို့ကမနိုင်နိုင်မှုတေးကြတဲ့နောက်ဆုံးကြရင်လည်းငါတို့ကထုံးစံတိုင်းလက်နဲ့ချရမှာပဲသိရမလားအဲထုံးစံတိုင်းပြေးရမယ်အတူတူခုနေရတော့ဟိုဘက်ပြေးတော့ဘူးဒီဘက်ပဲပြေးတော့မယ်ဟုတ်တယ်ဟုတ်တယ်အဲ့လိုပုံစံတိုင်းလုပ်လိုက်ရင်ဒါသူတို့အတွက်ဒါကောင်းတယ်ပေါ့နော်အဲအကြောင်းမို့ကျွန်တော်ပြောချင်တာမင်းတို့မဟုတ်လေနောက်ဆုံးလက်နဲ့ချရတာပဲမဟုတ်လေမင်းတို့တေးကြည့်ပြက်စီးရတာပဲအဲတော့ကျတော့နှစ်ဖက်လုံးထိခိုက်နေတာမင်းတို့ဘက်ကပူတော်ဆိုသေးတယ်ဟုတ်တယ်အဲအဲ့လိုမျိုးဖြစ်မဲ့အတွက်မင်းတို့အဲ့လိုမျိုးအဖြစ်မခံမင်းနဲ့စောစောစီးစီးကြိုတင်ပြီးတော့ချိတ်ဆက်ပြီးတော့ကူးပြောင်းတာမျိုးပဲကျွန်တော်တို့ကဖြစ်စေချင်တယ်ပေါ့နော်ဒါနောက်လူတွေနောက်တဲ့စခန်းတွေအတွက်ကိုဒါအတိပေးချင်တာအတူတူပဲပေါ့ဒီစခန်းကသူက1992ခုနှစ်လောက်ခေတ်ကမှာတက်ဆွဲထားတဲ့စခန်းပေါ့နော်ပြည်သူလူထုကိုလည်းကျွန်တော်တို့အကြောင်းမဲ့ဖန်ဆီးတာတွေဘယ်လိုလဲအကြောင်းမဲ့ရိုက်နှက်လို့တက်ဖြတ်တာတွေလုပ်တယ်နောက်တစ်ခုကကျွန်တော်တို့ပေါ်တာဆွဲပြီးတော့ဒါပြည်သူလူထုကိုအမျိုးမျိုးဒုက္ခပေးနေတယ်ဒီခေါ်ဖို့စကန်တော့တိထားတာပေါ့နော်အခုတော့တရားနဲ့တို့စားခံလိုက်ရနာကဝါရေခေါ်ဖို့နိုးစီနဲ့တရားနဲ့တို့စားခံလိုက်ရဟာဒါဂျင်းနဲ့ဆရာပဲပေါ့နော်ဒါတကယ်အောင်မြင်မှုရတာဖြစ်တယ်ပြီးတော့လက်နဲ့ခရီးနေလည်းအများကြီးရတယ်ဒါတွေကနောက်တိုက်ပွဲတွေအတွက်တကယ်ကောင်းမွန်တဲ့ဒါအထောက်ပံ့နေဖြစ်လာလိမ့်မယ်ပြီးရင်စစ်တုံးမန်းတွေလည်းရတာဖြစ်တဲ့အတွက်ချက်လက်တွေလည်းအများကြီးရအောင်ပါပေါ့နော်အဲ့တော့အားရစရာကောင်းအောင်အဲနောက်တစ်ခုကကျွန်တော်တို့ဒီဗိုလ်ချုပ်ကွန်မွန်နဲ့ BBC နဲ့ဟုတ်အင်တာဗျူးထားတဲ့ဟောစာလေးပေါ့နော်အဲ့ဒါလေးကိုလည်းဘိုးကြီးတော်တော်ပြအဲ့အဲ့ထဲမှာဒါကျွန်တော်မှတ်ထားရတယ်ရှိကျွန်တော်အားရတဲ့အချက်လေးပေါ့နော်ဘယ်လိုကွန်မန်နဲ့ပြောထားရ18မိနစ်ကြာတယ်ဟုတ်ကျွန်တော်အဲ့ဟာတွေအကုန်လုံးကိုလိုက်ပြီးပြောနေပို့တော့ဖြစ်နေတယ်ဒါပေမဲ့တော်တော်များများတော့နားလည်ထားပြီးသားတွေကြည့်ပါပဲအကုန်လုံးကလည်းအားရကြတယ်ပေါ့နော်အဲ့ထဲမှာဆိုရင်ဒါဒါနေမင်းညင်းမွားဦးနဲ့ပတ်သက်ပြီးတော့မေးထားရှိတယ်ဘယ်လိုကွန်မန်ပေါ့နော်အဲဒီအခုအောက်မှာဖြစ်နေတဲ့ဟာတွေကိုစစ်တပ်ကဒါသူကရန်တိုက်တယ်ဗျာဟုတ်ဟုတ်ဒီမှာ KNA နဲ့ PNL နဲ့အောက်မှာအဖွဲ့အချင်းချင်းရန်ဖြစ်ကြတယ်အဲသူကကရောင်းစားဖြစ်တယ်အဲဆိုင်းဘုတ်တွေဖြုတ်လိုက်တာမျိုးတို့ဘာမျိုးအဲဥစ္စာကိုသူ highlight လုပ်ပြီးတွေ့လာမင်းတို့ချင်းချင်းမတည့်ဘူးဟုတ်တယ်ဒါမှခုနကကြိုက်နေကြပြီဘာဖြစ်နေညာဖြစ်တယ်စစ်တပ်ကလှုပ်တော့ဗောနော်အဲ့ဒါကိုလုံးဝပညာသားပပနဲ့ရှင်းသွားအဓိကတော့ဒီဥစ္စာတွေကနည်းမြေတတ်မှတ်ချက်တွေဒါတွေကဗောနော်ဟိုကိုယ်ပိုင်ကိုယ်မှာကိုယ်မှာကိုစီကိုစီရှိထားပြီးသားဗောနော်ခိုင်းမှာရှိထားပြီးသားဖြစ်တယ်တတ်မှတ်ထားတဲ့နေရာတစ်ခုလောက်ရှိထားပြီးသားပေါ့နော်အဲ့တော့အဲ့ဥစ္စာကိုနိုင်ငံကြီးကဖြည့်ရှင်းမယ်ဆိုရင်မပြည့်လေစရာအကြောင်းမရှိဘူးပေါ့နော်ခါကျကျွန်တော်ကတွေးကြအာဒီလိုမျိုးတွေဖြစ်နေကြရင်ငါတို့ဓာကြီးပြီးသွားရင်ပူတော်ရှုပ်မလားမသိဘူးလို့တွေးကြတာပဲနော်ဒါပေမဲ့သူ့ဟာနဲ့သူ့မူဝါဒတွေခိုင်ခိုင်မာမာချမှတ်ထားတယ်ဆိုရင်အဖွဲ့အစည်းတွေမှာသူ့ရဲ့နေမည်ဒေတာလိုက်သတ်မှတ်ထားတာမျိုးတွေရှိတယ်ပေါ့နော်အဲ့တော့အဲ့ဥစ္စာတွေအတိုင်းကိုကျွန်တော်ကသဘောတည်ညီမှုယူပြီးညှိနှိုင်းကြမယ်ဆိုရင်ဘာမှတနက်တစ်ချက်ဖောက်စရာမလိုဘူးဘာမှရန်ဖြစ်စရာမလိုဘူးဒါအခုဟာကဒါကျွန်တော်ပြောရရင်ဆိုရင်ဒါစစ်ရေးရလိုအပ်လို့စခန်းနေချတာလေနေရာချတာလေလူဖြန့်ခွဲတာမျိုးတွေလုပ်တဲ့အခါမှာဖြစ်ကြတဲ့ပုတ်တိုက်မှုတေးသေးလေးအဲ့ဒါလောက်ကိုတော့ပြဿနာအကြီးကြီးဆိုပြီးတော့လာပြီးစစ်တပ်ကကောင်တွေကဒါထောက်ပြပြီးတော့ဗောနော်အဲခုနကလိုရန်တိုက်ပြီးရလှုပ်ကျောင်းကောင်တွေရည်ကျင်တာဗောနော်ဒါဒါစစ်တပ်ကလုံနေတဲ့ဟာကိုတိနေတဲ့သူတွေဖြစ်တဲ့အတွက်ဗောနော်မင်းတို့အကွက်တွေယိုးတယ်လို့ပဲပြောအောင်ဗောနော်ဘာဖြစ်တာဒါဘုကျုပ်ပြောသွားတဲ့ဟာဒါဘုကျုပ်ကြီးကောင်မပြောသွားတဲ့ဟာဆိုရင်တကယ်ကျွန်တော်တို့ဒါတည်တင်တည်ထိုက်တဲ့ဟာမျိုးဗောနော်အဲနောက်တစ်ခါဒါတိုက်ပွဲတစ်ပွဲချင်းစီဗောနော်သူကဒီ new dollar ကြီးကိုဘယ်လောက်အားရတယ်လဲဗော။အားရတယ်။တိုက်ပွဲတစ်ပွဲချင်းစီမှာကျွန်တော်နိုင်ရတယ်ဗောနော်။အဲပြီးတော့ဒီအခုတိုက်ပွဲတွေအကုန်လုံးကိုတော့အားရတယ်ဗောနော်။ဒါပေမဲ့တိုက်ပွဲအလွန်ကာလဆိုတဲ့ဟာမျိုးကိုကျွန်တော်ဘက်ကအဖွဲ့တွေကအဲပြင်ဆင်မှုတော့လိုသေးတယ်။အားမရသေးဘူးဆိုပြီးပြောသွားတယ်ဗောနော်။အဲအဲ့ဟာကြီးတွေကဒါကျွန်တော်တို့တိထားသင်တယ်ဗောနော်။အဲမူဝါဒတွေရှင်းလင်းလင်းချမှတ်ရမယ်။ဘယ်လိုပုံစံမျိုးသွားမယ်။ဘယ်လိုပုံစံမျိုးပေါင်းစည်းမလဲဆိုတဲ့ဟာမျိုးတွေဘယ်လိုပုံစံမျိုးညှိနှိုင်းပြီးတော့လုံးမလဲဆိုတဲ့ဟာမျိုးတွေအဲ့ဒါတွေကတကယ်ကိုလိုအပ်တဲ့ဟာမျိုးပေါ့နော်အဲခါကြရင်အဲကျွန်တော်တို့အဖွဲ့ကြီးလည်းပြောကြရရှိပါတယ်ဒါအောက်ကဖွဲ့တွေပေါ့နော်ငါတို့ကဒါလုပ်ပြီးသွားရင်ဘာလုပ်မှာပေးပြန်မှာအဲအိမ်ပြန်မယ်အဲဒါလိုမျိုးပုံစံမျိုးလေးလည်းပြောကြရရှိတယ်ဒါကတော့ဒါကိုရဲ့ဆန္ဒအကြောင်းပြောကြရရှိတယ်ဒါပေမဲ့အဲ့လောက်နဲ့ပြီးမသွားတဲ့နောက်ပိုင်းအကြောင်းအရာတွေရှိသေးတယ်ဟုတ်တယ်အဲ့ဒါကြတော့အဖွဲ့ကြီးကိုဥဆောင်နေတဲ့ဒါဥဆောင်သူတွေခေါင်းဆောင်တွေက
ဒါအခုအချိန်တည်းကထက်စဉ်းစားပြီးရောပေါ့နော်ဒါထက်တွေ့ထားမယ်အရာတစ်ခုဖြစ်တယ်အဲစစ်တက်ထင်သလိုလုံးဝမဖြစ်ဘူးဆိုတဲ့ဟာမျိုးကိုတော့ဒါကျွန်တော်ဘက်ကဖွေတယ်ပြင်ဆင်ထားဖို့လိုတယ်ပေါ့နော်အဲပြီးတော့တရုတ်နဲ့ပတ်သက်လို့ပြောသွားရှိတယ်အဲ့ဒါလည်းတကယ်ပေါ့နော်ဟိုတရုတ်ရဲ့ဖိအားကပေါ့နော်တရုတ်ကဒီတိုက်ပွဲတွေဖြစ်လာပြီဆိုတဲ့အချိန်မှာသူကနေဇက်ကီတွေပိတ်လိုက်တယ်ဟုတ်တယ်ပိတ်လိုက်တယ်အဲ့ဟာကဖိအားတစ်ခုလို့သူကပြောထားတာပေါ့နော်အဲပြောထားတယ်ဒါဖိအားဘယ်လောက်ထိများသလဲပေါ့နော်အနည်းနဲ့များတော့ရှိတာပဲဆယ်မှန်တယ်ပေါ့ဟုတ်အဲကျွန်တော်မြင်သလောက်ပေါ့နော် KIA မှာကကိုပိုင်ထုတ်လုပ်နိုင်တဲ့အရာရှိတယ်အဲပြီးရင်ဒါဟိုတဘာရကြည့်မယ်ဆိုလဲအဲကျွန်တော်တို့တကယ်စစ်တပ်ကိုပို့အညက်ကြည့်အောင်စော်နေတဲ့အဖွဲ့ကြီးတဖွဲ့ဖြစ်တယ်ဗောနော်အဲပြီးတော့ဒါအဲတော်တော်ကိုကျွန်တော်ပြောရမှာတော်တော်ကိုအားရကြကောင်းတဲ့အဖွဲ့ကြီးဗောနော်အဲ့လိုအဖွဲ့ကြီးတဖွဲ့တော်မှာပဲတေယုတ်ရဖီအားခံရတာတွေရှိတယ်အဲဒါကဘာလဲဆိုတော့ခုနလို့ဂိတ်ကိုပိတ်ပလိုက်တယ်သူ့ဘက်ကတစ်ဖက်တစ်ပိတ်ပလိုက်တယ်အဲကျွန်တော်အဲ့လိုနေရာမျိုးတွေမှာနေရတဲ့အခါမှာကျွန်တော်ဒီနှစ်နိုင်ငံကူကူကူလို့ဆက်ဆက်နေနေရပါဘောเนาะဒါအဲတွားရလာရသူကအရင်နှုံးနေရတိုင်းသူကလွတ်လွတ်လပ်လပ်ကြီးတွားလာနေရတာမဟုတ်ဘူးအဲသူကလည်းသူ့နိုင်ငံအချုပ်ချာအနာအတွက်သူကလှုပ်တယ်လို့ဒါကျွန်တော်ဘက်ကလည်းကျွန်တော်လှုပ်ရပြူရတဲ့ဟာတွေရှိတယ်အဲသူ့နိုင်ငံဝင်မယ်ဆိုဖွင့်တော့ရတယ်သူဖွင့်ပြူမှဝင်လို့ရနေဆက်မျိုးတွေဖြစ်တယ်နေဆက်မျိုးတွေအဲ့တိုင်းပဲလေအဲသူ့ဘက်ကလည်းလာမယ်ဆိုရင်ကျွန်တော်ဘက်ကအဲ့လိုပဲအဲဆိုတော့နှစ်ဖက်ညှိနှိုင်းပြီးတော့လှုပ်ဆောင်ရတဲ့ဟာတွေကတော့ဟိုးအရင်နေရာရှိတယ်ဒါပေမဲ့အဲ့လိုမျိုးဟာတွေသူ့ဘက်ကတစ်ဖက်သက်ပိတ်ချလိုက်တဲ့အခါကျွန်တော်ဒီဘက်ကနေပြီးတော့တင်ပို့နေတဲ့ဟာမျိုးတွေရှိမယ်ဟုတ်တယ်ဝေယူနေတဲ့ဟာမျိုးတွေရှိမယ်အဲ့လိုဟာမျိုးတွေအကုန်ရက်တန့်သွားအဲ့ဟာတွေကဘယ်မှာသွားတက်ရအောင်ဒေတာကံပြည်သူလူထုတွေစီမှာသွားတက်ရအောင်ဟုတ်တယ်အဲ့တော့ KIA အနေနဲ့ကသူ့စီကို DPR ဒါရိုက်မတက်ရောက်ဘူးဆိုရင်တော့မှဒေတာကံပြည်သူလူထုပေါ်မှာသွားတက်ရအောင်ပုံစိမ့်လုံးနေပါလေအဲ့ဒီဟာကလည်းသူ့ပေါ်ဖိအားပြန်ရောက်တယ်ဟုတ်တယ်ဟုတ်တယ်သူကဒေတာကံပြည်သူလူထုအတွက်လုံနေတာမလားအဲ့တော့အဲ့လိုမျိုးသူ့ဒေတာကံနေပေါ်မှာ DPR တွေရောက်ပြီဆိုရင်သူ့ပေါ်ဖိအားရောက်တာလည်းအတူတူပဲမှန်ပါတယ်အဲ့ဒါမျိုးသူတို့လာအော်တော့မယ်တေယုတ်ကအဲ့လိုလှည့်ရန်တိုက်ဟုတ်တယ်ဟုတ်တယ်ရန်တိုက်အခိလေးတစ်ခုပိတ်လိုက်တာ ਨੇ ဒီလိုမျိုးဖြစ်သွားမယ်ဆိုတော့ဟာမျိုးလှုပ်ပြရတယ်ဗောနော်အဲအဲ့တော့ကြာကျွန်တော်ဒီဘက်မှာတခြားအဖွဲ့တွေအနေနဲ့ရောဗောဒါကျွန်တော်အမြင်ပါဘာလို့လဲဆိုတော့အဲ KIA လို့အဖွဲ့ကြီးတောင်မှဒီလိုမျိုးဖီအားတန်ခံရတယ်အဲသူတို့မှာဒါတကယ်တမ်းပြောရင်ကိုယ်တိုင်ထုတ်လုပ်နိုင်တဲ့လက်နက်တွေရှိမယ်ဟုတ်တယ်ကိုယ်တိုင်ဒါလှုပ်ဆောင်နိုင်တဲ့အပိုင်းတွေအများကြီးရှိတယ်ပြင်ဆင်ထားတာတွေအများကြီးရှိတယ်အဲ့လိုအဖွဲ့ကြီးတောင်မှဒီလိုဖီအားရှိတယ်ဆိုရင်ချားအဖွဲ့တွေအနေနဲ့မရှိချားဘူးဆိုရင်ကျွန်တော်ကလှုပ်တင်တယ်လို့ယူဆဟုတ်တယ်ဟောဘာဖြစ်လို့ဆိုတော့ကျွန်တော်ဘယ်နိုင်ငံကပဲဖြစ်ဖြစ်ကျွန်တော်နိုင်ငံကိုစေနာရှိရှိနဲ့ဒါပြီးဆက်ဆံနေတာတခုမှမရှိဘူးဟုတ်တယ်ဟုတ်တယ်အကုန်လုံးကသူတို့အကျိုးစီးပွားအတွက်သူတို့နိုင်ငံအကျိုးစီးပွားအတွက်ကျွန်တော်နိုင်ငံနေဘာတွေမျက်ထုတ်မလဲဆိုပြီးတော့လာလာရေးကြည့်ပဲပေါ့နော်အဲဒါကြတော့ကျွန်တော်ဒီဘက်ကအဖွဲ့တွေကအဲ့ဥစ္စာတွေကိုတေချာပြင်ဆင်ထားတယ်အဲပြီးတော့ဒါသူပြောသွားတာဆိုတရုတ်ဆိုကားဆိုရင်သူတို့ဖီးအားပြပါပေးလဲသူတို့နဲ့အမြဲတမ်းလည်းတွေ့ပြတယ်တွေ့ပြတဲ့ခါတိုင်းမှာပြောတဲ့အကြောင်းအရာတွေပါလဲဆိုတော့ဒီမြောက်ပိုင်းမှာရှိတဲ့ဒါတိုက်ပွဲတွေကိုရက်တန့်မှုနိုင်ငံတည်ငြိမ်မှုအတွက်ကိုသူတို့ကဒါဖြစ်စေချင်ခဏခဏပြောခဏခဏဖိအားပေးတယ်ဗောနော်အဲပြီးတော့ဒီရွေးကောက်ပွဲနဲ့ပတ်သက်လို့သူတို့ပြောတယ်အဲအဲကျတော့အတိတ ాయి ဟိုကောင်နဲ့ဒါမင်းအောင်လိုင်နဲ့ပတ်သက်ပြီးတော့ဟိုဟာဖြစ်နေဆိုတာအတိတ ాయి ပြန်တယ်ပြီးတော့ကျတော့ဒီတိုက်ပွဲကိစ္စတွေဗောနော်အဲ့ဒါကလည်းသူကသူ့အကျိုးစီးပွားထိခိုက်လို့ဟုတ်တယ်သူ့အကျိုးစီးပွားထိခိုက်လို့ဒီဥစ္စာတွေသူကမဖြစ်စေချင်လားဟုတ်ဟုတ်အဲကြောင့်ဗိုလ်ချုပ်ကြီးကမှပြောတာရှင်းဟုတ်တော့မူရဒီတိုက်ပွဲတွေမဖြစ်ဖို့ဆိုတာကိုလက်ခံတယ်ဟုတ်တယ်နိုင်ငံကြီးတည်ငြိမ်မှုအေးချမ်းမှုဆိုတာကိုလည်းလက်ခံတယ်ဒါပေမဲ့ကျွန်တော်တို့ရှောင်လွဲလို့မရတဲ့ဟာတွေအကြောင်းမလို့အခုလိုမျိုးကျွန်တော်တို့တိုက်ပွဲတွေဖြစ်နေတိုက်နေရတာဖြစ်တယ်ပေါ့နော်အဲအဲ့လိုမျိုးနောက်တစ်ချက်ကကျွန်တော်အဲ့မှာပါသူပြောလို့ရတာဘွေရပါသဘောကျလဲဆိုတော့ဒီဒေါ်လာရင်းကိုအချိန်ကြာကြီးဆိုတွားလို့မရဘူးဆိုလဲပုံစံမျိုးလေးသူပြောတာပေါ့နော်တကယ်လို့ကအချိန်ကြာကြီးတွားမယ်ဆိုရင်လေဒါစစ်တပ်ကပြန်ပြီးတော့ပြင်ဆင်မှုတွေအခုဆိုရင်ပဲကျွန်တော်တို့ဒါပြည်သူစစ်ဟုတ်တယ်ရီဗျူဟာတော့ဟုတ်တယ်အဲ့ဒါမှဟိုစစ်သားစုဆောင်နာလို့နာတော့ကလေနဲ့ပတ်သက်တဲ့စစ်လက်နဲ့ပစ္စည်းတွေဝယ်ပြီးစုတာတော့ဒါအဲ့တော့စစ်တပ်ကိုကျွန်တော်တို့ကအချိန်တွားပေးတယ်လို့ပေါ့နော်တစ်ဖက်ရန်သူကိုအချိန်တွားပေးတယ်လို့ဖြစ်သွားမှာအဲ့ဒါလေးကိုလည်းပြောသွားတော့ကျွန်တော်လည်းသဘောကျတယ်ဟိုအချိန်ကကျွန်တော်တို့တွန်းအားတစ်ခုဖြစ်တာလိမ့်မယ်ဆိုပြီးတော့ပြောသွားတာပေါ့နော်အဲ့ဒါလည်းမိုက်တယ်အဲ့နောက်တစ်ခုကကျတော့ဒါသူကဒီတစ်ချိန်ချိန်မှာတော့ပေါ့နော်အားလုံးပါဝင်တဲ့ဆွေးနွေးပွဲတစ်ခုကတော့လုပ်ကိုလုပ်အောင်လုပ်ကိုလုပ်ဖြစ်ကိုဖြစ်လာလိမ့်မယ်ပေါ့နော်အဲအဲ့လိုဖြစ်လာတဲ့အခါဒါကျွန်တော်လှုပ်ဆောင်ရမယ့်အပိုင်းတွေအများကြီးရှိတယ်။ဒါပေမဲ့အခုလက်တလုံးမှာစစ်ကောင်စီကဖိတ်ခေါ်နေတဲ့ဒါလက်နက်တွေစွန့်ပြီးတော့ဆွေးနွေးပါမယ်ဆိုတော့ဖိတ်ခေါ်နေတဲ့ဟာကကြတော့အတုရောင်ပဲဖြစ်တယ်။ဟုတ်တယ်။တကယ်စေနာအစ်မမဟုတ်ဘူး။သူအနားတောင်းတဲ့ဟာတသက်ပဲ။ဟုတ်တယ်။ဒီဥစ္စာကိုဒါတော်လိုင်းရောက်တော်လိုင်းတက်ဖွဲ့တွေအကုန်လုံးကနားလည်ထားပြီးသားဖြစ်တယ်။အားကြောင့်မလို့သွားပြီးတော့ဆွေးနွေးမယ်ထဲမှာမပါဘူး။မဆွေးနွေးဘူး။ဟုတ်တယ်။ဘာလို့လဲဆိုတော့မင်းတို့လုံနေတဲ့ဟာတွေကအစ်မမဟုတ်ဘူး။အပြည့်တော့ဒီခုလက်လုံးမှာမင်းတို့ရွေးကောက်ပွဲလှုပ်လို့မင်းတို့လှုပ်တယ်ဆိုတဲ့ဟာလည်းပေါ့နော်ဒါ
သူလှုပ်လို့ရတဲ့နေမြေဒီမှာပဲလှုပ်လို့ရတာပါဒါလေဒါဒါမြောက်ပိုင်းလိုနေရာပဲသွားလှုပ်လို့မရတော့ဘူးအဲ့လိုမျိုးမြောက်ပိုင်းမှာသွားလှုပ်ခိုင်းလို့ပေါ့သွားလှုပ်လို့မရတော့ဘူးအဲတခြားနေရာကြီးဆိုလဲအဲ့တိုင်းပဲသူတို့လှုပ်လို့မရတော့တဲ့နေမြေတွေဟုတ်နေမြေတွေအများကြီးရှိရလေပြောပြအောက်ကင်းဆိုလဲကင်းရင်လျောက်ဟုတ်တယ်ရှင်းဆိုလို့မရတဲ့နေရာတွေရှိတယ်ရှင်းဆိုလဲရှင်းလျောက်မင်းလှုပ်လို့မရတဲ့နေရာရှိတယ်ဒါသူလှုပ်လို့ရတဲ့နေရာမှာသူကညီမျိုးစုံနဲ့သူနိုင်အောင်လှုပ်တာအဲ့ဒီကဒါစစ်မှန်တဲ့ဟာမဟုတ်ဘူးဟုတ်တယ်အကုန်လုံးပါဝင်တဲ့ရွေးကောက်ပွဲလည်းမဟုတ်ဘူးအဲ့ဒါဒီဥစ္စာအတွက်ကိုသူကလုံးဝကောင်းလည်းမရှိဘူးတိမ်မှမလဲပြုတ်ပြရကြအောင်တိမ်မှလည်းမပြုတ်ဘူးအဲပြောကြမင်းဖိတ်ခေါ်တယ်ဆိုတာလည်းအစ်စ်မှမဟုတ်မင်းတိုင်းပြည်ပေါ်မှာတကယ်စင်နာထားပြီးတော့လုပ်နေတယ်လုပ်တယ်မဟုတ်ဘူးပေါ့နော်အဲအဲကြတော့ဒါကျွန်တော်ဟိုအနေနဲ့ပြောမယ်ဆိုရင်ဗျအချက်ချင်းချင်းမှာတော့စစ်ပွဲတွေကအဆုံးသက်ရမှာစစ်ပွဲဒီစစ်ပွဲတွေကအဆုံးသက်ရတယ်ဒါမှမဟုတ်စီးလုံးပြောလို့ပေါ့နော်အဲအဲ့ဒီစစ်ပွဲတွေကိုအဆုံးသက်ဖို့နီးလန်းတယ်တခုပဲရှိတယ်ဟုတ်တယ်အဲ့ဒါစစ်ကိုစစ်နဲ့ဆန့်ကျင်တာပေါ့ဟုတ်ဟုတ်အဲဒါမှဟိုဟာဖြစ်တာပေါ့နော်အဲအဲဆိုတော့ဒါအဘိုးကြီးကမှပြောသွားတယ်ခုနစကားအဲ့တကားပဲပေါ့နော်မင်းတို့ပြောတဲ့ငင်းညံတဲ့တည်ငြိမ်အေးချမ်းရေးငင်းညံရေးဆိုတဲ့မူတွေကိုငါတို့လက်ခံတယ်တရုတ်ကပြောတဲ့ဟာလက်ခံအဲဒါပေမဲ့ငါတို့အခုလက်တော်တိုက်ပွဲတွေဖြစ်နေရတာလေဒီတည်ငြိမ်အေးချမ်းမှုရဖို့အတွက်ဖြစ်နေရတာဆိုပြီးတော့ပြောသွားတယ်အဲ့နှစ်ချက်ကအတူတူပဲဒါခုနမော်စီယုံပြောသွားတာနဲ့အတူတူပဲပေါ့နော်အဲကြတော့အဲ့အင်တာဗျူးကတော့ကျွန်တော်အားရတယ်ပြီးတော့သူလက်တွဲလှုပ်ဆောင်မယ်ဆိုတဲ့အဖွဲ့တွေပြောသွားတယ်အဲပြီးတော့အရန်လှတယ်နော်စကားပြောတာတွေကအဲသူအဖွဲ့အဖွဲ့တွေကိုသူကအပိုင်း၃ပိုင်းခွဲပြီးပြောသွားတယ်အဲ့ထက်က၃ပိုင်းလုံးနဲ့သူမလို့အဲသူအဓိက GIA အနေနဲ့ကဘလို့ဘလို့မျိုးစီစဉ်တာတွေရှိတယ်ဘလို့စီစဉ်ပြီးလက်တွဲခဲ့တာတွေရှိတယ်နောက်ပြီးတော့ဘလို့စီစဉ်ပြီးလက်တွဲမဲ့ဟာတွေရှိတယ်အဲပြီးရင်နောက်ထပ်အားရစရာကောင်းတာစကိုင်းစကိုင်းနဲ့တော့တကယ်ချိတ်ဆက်ပြီးတော့နော်ဒါကတော့တကယ်ပြောစရာပဲပေါ့နော်ဟုတ်တယ်ဟိုအဓိကတော့စကိုင်းနဲ့ပတ်သက်ရင်ကျွန်တော်တို့တော်တော်များများအရင်နာကြီးကြတယ်။အညာနဲ့ပတ်သက်ပါတော့။နာကြီးကြတယ်။အောင်မြင်မှုတွေပိုရခြင်းနဲ့။အဲ့ဒီနေရာအတွက်ကိုကျွန်တော်အရင်ချိုးဆိုရင်ဗျာကူလို့ရတဲ့နေရာတွေအများကြီးရှိတယ်ကြားထဲမှာစကိုင်းဝယ်ပို့ပြီးဖြီးကူကြ။ဘာလို့ဆိုတော့အရင်အဲ့ဘက်ကအရင်နာကြတယ်လေနော်။ဟိုအဓိကကြေးရွာတွေပြည်သူလူထုတွေအရင်နာကြတယ်။မပြည့်မစုံတဲ့ဒေါ်လာနေကြတော့အရင်ပေးဆက်ကြ။အဲ့လိုနေရာမျိုးတွေအတွက်ကိုဒါအခုလိုမျိုးရဲရင်ဥစည်းဥဆောင်နဲ့ချိတ်ဆက်ပြီးတော့လှုပ်ဆောင်နေပြီဆိုတဲ့ဟာကိုရှိပိုင်းမှာတော့တည်တင်တော့တည်ပါလေ။ဒါပေမဲ့အခုလိုမျိုးထုတ်ပြောလာပြီဆိုတော့ကခေါင်းဆောင်တယောက်ကကအာတက်စီရယ်။ခေါင်းဆောင်တယောက်ကဒါမျိုးထုတ်ပြောလာပြီ။အဲ့ဒီခေါင်းဆောင်ကလည်းဒါရှိပိုင်းကာလတွေမှာကြည့်မယ်ဆိုရင်အားမရကြတချက်မှမရှိတဲ့ရှိဒါလုပ်ရက်တွေလုပ်ရခဲ့တာ။အဲ့ဒါကြောင့်အဲ့လိုမျိုးခေါင်းဆောင်ကဒီလိုစကားမျိုးထုတ်ပြောလာပြီဆိုတော့ကျွန်တော်ကအောင်မြင်မှုရတဲ့အခါမှာလက်ဖို့ဒီဖို့စောင့်နေရုံ။ဟုတ်တယ်နော်။အဲ့ဒါကြောင့်မို့ဒါကျွန်တော်ဒီအင်တာဗျူးနဲ့ပတ်သက်ရင်လည်းအရင်ကြည့်နေစရာကောင်းတယ်။ကျွန်တော်ကအင်တာဗျူးက60မိနစ်ကြာတယ်။ထုတ်ပြီးပြောမယ်။ပြောကြမယ်ဟေးဆိုရင်အများကြီးပဲအားရစရာတွေရပါတော့ဒါပေမဲ့အဲ့ဟာကို60မိနစ်တိုင်းနားထောင်မယ်ဆိုရင်လည်းအားမရစရာတစ်ချက်မှမပါဘူးလို့ဒါကျွန်တော်တော့ပြောချင်တာပါတော့